ငါဘာယူမင်းတို့ဘူးပါလားမင်းမဲ့လေငါစင်ကာပူရောက်မှငါ့ကိုလာအဆက်ခွန်းနေတာလားခွဲပါဦးမင်းမဲ့30နဲ့30နဲ့ပဲအကြီးတွေငယ်တို့ဆိုမင်းဝင်လာပါထည့်ရိုက်လိုက်မလို့နိုင်30နဲ့30နဲ့မြန်မာပြည်မှာအဆက်ခွဲတာအမေတို့စင်ကာပူကလာအဆက်ခွဲနေရဘာဖြစ်ငါဘာအဖြစ်မင်းတို့ဘူးပါဘာဖြစ်လဲလို့မင်းတို့ဘူးပါလို့လားမင်းမရိုင်းလိုက်လားမင်းကပြိတ္တရှိမှကျန်ဘာလို့ငါကြတော့ခွက်ကြလုံးအောင်မောတယ်ဟောကြပါလေဖိုင်စတားမှာမင်းမပါတော့တို့4ယောက်ရှိခဲ့တယ်4ယောက်ကလေ4နှစ်ရှိပြီတွဲတာအခုချိန်နဲ့လက်စွပ်တကွယ်မရှိဘူးမင်းမအကုန်လုံးပြည့်နေတာပဲမင်းလောက်ခွက်ကြတာမင်းမရှိဘူးဘိုးချစ်တွေကထွက်လာပြီးတော့ခွက်ကြတယ်ကောင်မင်းအဲ့စကားပြောကြမလို့ဝင်းကဟဲ့ငါစူလုံးအကြည့်လို့လေဘာစူတာအခုဆိုငါမင်းမဖိုက်တောင်ထွက်နေပြီအဲ့ဒါစူတာမဟုတ်တာထွက်တာတော့ခေါ်တယ်အဲ့ဒါဖိုက်ကြီးတာဖိုက်ကြီးနေတာငါကြောက်အားလုံးငါကြောက်ပြရပါလားအားလုံးငါကြောက်ပြရပါလားမဖြစ်နိုင်ဘူးမကြိုက်ကိုမကြိုက်ဘူးဒီဘောနဲ့ထိုးပလိုက်မယ်နော်မထိုးလိုက်မတော့မင်းမပါလဲရဖိုင်စတားမှာမြောက်ရှုံး1စတားထောင်လိုက်ပြီးတယ်မင်းကတော့1ရှော့မဲ့ကောင်ပါရတယ်မင်းတို့မြန်မာပြည်ပြောင်းသွားလိုက်ဒါဒီမှာဖိုင်စတားငါဒီမှာငါထောင်ထားလို့ရငါရဲ့အောက်ပြည့်ရှန်ရဲ့ပြီးတော့ကိုဖိုးချမ်းရဲ့တသားရဲ့ပြီးတော့နောက်တစ်ယောက်ကြံသေးတယ်အမငါနဲ့တွဲလဲလို့ရှိရင်9ယောက်အေးစေးပဲဇင်လေးကမန်နေဂျာဝယ်တယ်အေးစေးပဲဖိုင်စတားထောင်လိုက်မယ်မင်းတို့မပါလဲရတယ်ရလားရတယ်ဒီမှာဟဲ့ကောင်9ယောက်ဖွဲ့စည်းရတဲ့အလုပ်တစ်ခုကငါတို့မပါဘဲနဲ့ရအောင်မရအောင်ရတယ်ငါခံစားချက်ကိုတယောက်တည်းပြည့်တဲ့သိအောင်ငါပြောပြမှာဩမင်းကမင်းခံစားချက်ကိုပြောချင်တာတယောက်တည်းပြောပြရတယ်ငါတို့ကလည်းငါတို့ခံစားချက်ကိုပြည့်တဲ့သိအောင်ပြောမယ်အဲ့ဒါမင်းတို့ကမင်းတို့ကရှင်းသွားရှင်းနေရအောင်ပို့ဒါပဲမင်းရောက်တော့တော့ဘယ်တော့ငါလည်းမဆိုင်ဘူးသွားပြဿနာမရှာရတော့ပြဿနာမရှာမင်းလည်းပြဿနာမရှာနဲ့ငါလည်းပြဿနာမရှာဘူးဗီဇာရှိမှအရာအလုံးပြီးတာမင်းရှာလဲမင်းပြန်လို့ရတယ်ပြဿနာမရှိငါမှလည်းရှိပြီးသားဗီဇာတေဝါမယ်မင်းငါနဲ့ဒေဦးနဲ့အကွေပဲဒေဦးကမှလည်းငါနဲ့အရင်ရှင်းနေတယ်ကိုတင်မောကြီးပေါ်ရတယ်မင်းကိုပြစ်ချရတယ်ပြဿနာမရှိဒီကနေကြောက်တော့ဘယ်ကကြက်ကြငါခတ်လိုက်တယ်ဖြာဘူးကမကြိုက်ပြီးရောဝါမင်းကြတယ်လေကြောက်ဒီလာကလည်းဟောမင်းကြတယ်လေနေပါတယ်လေတော့နေပါတယ်လေအဲ့ဒါငါဘယ်နဲ့ထုတ်ပြတာဟာအော်နေမလေးမသူတက်တက်ဒုံတာရှက်ခွဲအော်ကြုံလုံးလေးပါကိုမိသားစုတွေရှေ့မှာအားပါးတွေကလေလက်ရှုံးကခံစားကြိုက်လေးနည်းနည်းလေးပြောပြခြင်းလို့ပါဝိတ်ကိုစုံမွေးဆက်လာဗျာရန်သူငါးပါးထဲမှာအင်မတန်ဆိုးဝါလာတာမညာမတာဘသူမှမထောက်တာအခုဓမြတဲ့ဆိုးတဲ့ရန်သူဟာဒီစပူတခွေမှာမရင်ငယ်များကိုအစင်နဲ့တတိပြုပါဝမ်းနေစရာကောင်းလာတွေ့နေရတာဘောဒီကိုများကိုချူစားပြန်တာအဆက်မရှိမျက်နှာထားနဲ့လူတော်ရဲ့ဝင်သွားကြတာအမေရွာဆယ်ကဘာကြမှာမကြောက်တာအဲ့ဒီအငယ်မယားကိုတော့ရှောက်ရှားဖို့ရာကြိုနေငါအင်္ဂါမယားကိုပဲတို့ကချစ်ပါဘယ်တော့ပြေးကြရဲ့အိမ်ကရောင်ဝင်အိုးကြီးသားလေးအကောင်းဆုံးပါနော်အဲ့ဒါအိုးသေးတွေအိုးလက်တွေသွားမဲတင်းတွေတော့အဲ့အိုးတွေကကွဲတာများပါတယ်ကျွန်တော်တို့ဆက်လဝင်အိုးကြီးကဒါလေးဘလောက်ဆာဆာအစားခံပါလဲဓမင်းအိုးအပြည့်ပါနော်တကယ်ချက်ကျွေးထားတာအဲ့ဒါလေးတွေပြောကြကျွန်တော်ဟေးအာမယေဒီမလေးရှားသုံးပါလားပြီလိုက်ရှာနေတာတမန်လုံးနှံ့နေတာပဲသိလားကိုကအများကြီးဂိမ်းလမ်းမှာကြီးပဲနေမလို့လေအမေမသိဘူးမသိဘူးဟုတ်သိပါဘူးဘာလဲဘာလဲလုပ်တာဟောအကျဉ်းတော်လေးမင်းတို့ကျင်းလေဟဲ့ယူလို့ဘာယူငါအကျဉ်းတော်ပေးရမှာအောင်မလဲရှုံးစရာကြီးကိုမေးပါ့လားမသိပါဘူးလားမပြောနဲ့ကိုသိတယ်နေဘာကြီးကမျက်မှန်ကြီးရမမရှိဘူးလေဒီဘလို့တက်တယ်တရားကြီးအမေကထိုးလို့ရတဲ့တော့ကုန်ယူတယ်ကနေဘသူလဲနေပုံစံကြီးကဘာကြီးလဲကိုရတယ်မသိအောင်စောင်းနေတယ်အဲ့ဒါမသိမုန်းတာပဲလားပြတာမရှိဘူးအမေကိုကိုအမေကိုနေဘာကိုကြီးနန်းတိုက်တော်မှာလေဟောတို့မြန်မာပြည်ဟုတ်တယ်နန်းတိုက်တော်မှာစားတော့ဆိုင်ပါလေစားတော့ဆိုင်ပါကိုကြီးလာတော့လေနင်းစီလာတော့ကိုကြီးနဲ့သုံးပါလေ
မှာဖွင့်ပါလေစကားလေးပြောတာလေးကိုကြီး နေကဘာလဲ ဒီကြည့်ပါသမီးကအဲ့ဒီဆိုင်မှာကားလေးသမီးကလည်းယုံနေကိစ္စ ဟာမဲလေကိုကြီးရတယ် နေကဘာကြီးမှမသိ ဒီကကားလို့ဆိုမှကိုကြီးကသွား လာကြီးလား ဟုတ်တယ်လိုက်တယ် အဲ့ဒါကြီးလား ဟာဖိုကေနေဘယ်ဘိုးတွေကိုခဲ့တာ အမဟုတ်လေဖိုကေဆိုတဲ့ချင်းဆိုတော့ အဲ့လိုရှင်းရှင်းပြောနေနေဘာမှမသိဘူးနေပြနေတာ ကိုကြီးရတယ်လေပါတယ်အားညောင်းဆောင်ပြန် ဟာ ဒီနေ့တော့အားညောင်းဆောင်ပြန် နေရ ကိုကြီး ဘာလဲ သမီးရဲ့အကြောင်းသမီးပြောပြခြင်းနဲ့ ပြောပြ သမီးကလေရန်ကုန်မြို့မှာသူအဲ့စားတောက်ဆိုင်တွေ100လောက်ရှိတယ် ဟုတ်လား 100လောက်ရှိတယ်ဒါပေမဲ့သမီးဘဝင်မြင့်ပြောတာဟုတ် ပြောစမ်းပါ သမီးစပွန်ဆာအဆိုင်ကို300လောက်ရှိတယ် စောက်ကြုံနေရော ဆိုင်ပေါင်း100ဆိုတော့ ရောက်300ဗော ကိုကြီးပြည့်ကြည့်လိုက် ဟုတ်မလားဒီလိုရုပ်မျိုးကိုဘသူကစပေါ်တာပြီးလေအောင်မလေးတော့မူးတဲ့ကောင်မနေကိုစပေါ်တာပြီးမှာ စပွန်ဆာပေးမဲ့လူကိုကျမအကုန်မူးအောင်တိုက်လိုက်က အာ သူတို့မူးပြီးဘာမှမသိလေကျမအတွက်โอเคလေ တို့စစ်စစ်ရဲ့ဒီပညာကြည့်ရတာကလင်းစိတ်သားစိတ်တွေကုန်လို့ပါလေ လေးလိုက်သားတဲ့ကိုလေကျမမိန်းကလာပါအရှင် နေပါနေပါပြောချင်လေ ကျမအကြောင်းကျမပြောပြချင်တယ်ကျမကိုကျမစပွန်ဆာတွေက ဟဲ့ဘာဖြစ် ခုနဖြစ်သွားပြီကျမရှင်ကျမဘလို့ ကြားဖင်ကြီးကပြင်းလိုက်တဲ့ချွေတယ်ဟာဒါကြီးကြည့်ရတာကတော်တော်စိတ်ဆင်းရဲလို့ ဒီနေ့ရင်းနဲ့ခံစားချက်နေနဲ့ထုတ်ပြောနေတာရိုးရိုးပြောတာမဟုတ်ဘူးကိုကြီး ဟုတ်ပါနေကမဲ့တာကြီးကငါ့ကိုဖျဲနေသလိုကြီးဖြစ်နေတယ်နေဘာမှမလုပ်ငါကြောက်လို့ငါ သမီးပါလေသမီးကဘယ်နဲ့ကာရင်းနဲ့မစားပါဘူးကိုကြီး စင်ကာပူရဲကိုကနေလောက်မကြောက်ဘူးနော်နေတော် over တွေများနေတယ်ကောင်မနေ over တွေအားများတယ်နေပြောပြီးပြန်တော့ သမီးပြောမယ်သမီးကရိုးရိုးတော့မပြောဘူး အဲ့လို သမီးကမိန်းကလေးဆိုတော့ဆက်တတ်တယ်လူစလုံးရှင်းပြ ဟာနေစပွန်ဆာနေကိုပြစ်သွားလိုက်ဆိုတော့နေပြောမလို့မလား သမီးတစ်ချင်းနဲ့ပြောမယ် တစ်ချက်နဲ့ပြောတူ ကိုကြီးကိုဆိုရင်ရှေ့ရောက်ကျမအေးကြိုက်တာဟဲ့ နေတာကြိုက်နေတာနေကြိုက် ကြိုက်တာ နေကြိုက်တယ်နော် လာကိုရုံဘူးအောင်တယ်လာက 我这是什么？你不对我兄弟阿姨啊？到底啊？啊，妈的呀！妈的啊！这是这个嘢，你講話ရေကုန်လာမတွေ့အောင်ဒါမျိုး15ချက်ပဲရှိတယ်သိလား ဘယ်ဟာကြီးလဲကွာစိတ်စိတ်နေဘာလို့လုပ်လာလဲဒီကိုနေဘာတူလဲနေဘာတူလဲ next one ဟာလဲ one adaptation အာရခံမယ်အဲ့ဒါလေးမပြောနဲ့မတိုင်း ဒေါ်လာ ကဲ oh next one next one come on let's go move အားဖြဲတယ်လို့မှုဖြစ်သွားဘူးဘာလဲလဲဘာလဲဘာကွာဘာလဲမလဲ ကိုကလည်းညာလေးတော့ပြောချင်တာ ညာလေး ဟောညာလေးကဖုန်းတယ်ကွာဖုန်းလည်းမကညာလေးကကိုဖုန်းတယ်ကွာဖုန်းမကစက်တဲ့မှု area ဒီမှာလည်းရောက်ရောက်နေတယ်ကြာရင်ညာလေးကလူကြီးမင်းနဲ့ညာလေး နေငါမသိဘူးသွား ဒီတယ်လေ မသိပါဘူး ဒီတယ်လေ အာဟိုစိတ်စိတ်လို့နေဘာပြောချင်လို့လဲနေပြောပြီးနေလို့လဲတော့ငါအရင်ကပြောပါ ညာလေးကြောင့်ပြောချင်တာကို ပြောချင်လို့ ပြောချင်တယ်လေ ပြောချင်ပြောပြီးထိုး ပြောမလား ပြော အတင်းတော့ ကဲတော့ ပြောမနော် အစိမ့်ကြီးတင်မောကြီးတော့ခုံချတိတ်လိုက်မှာနော် တင်းမကြီးပေါ့မလေးဝမ်းသာလိုက်တာမလေးပရောမရောက်ဘူး အဲ့လိုတေးစိတ်ကြီးတေးတာကောင်းတယ် တင်းမကြီးပဲလေခေးလဲနဲ့တော့မလန့်တော့ အဲ့ဒါမရှိတော့ဟာရှာမချင်းနဲ့တော့စောကွာ တော့မယ်နော်ဒီမှာဘောင်းပြကျွတ်တော့မယ်တော့ရဲရဲတော့
နေရတယ်ကွာအဲ့ဒါလည်းရအောင်ဗျာကျွန်တော်စီကဘူးကမပြတ်နိုင်အောင်လုပ်ရပါတယ်အတော့ကက်ပြမတော့ဗျာအမှန်တယ်နေတော့အန်ကွာ နေမအောင်လားနေမအောင် အမှန်တယ်နေအမ်းမဲ့လူကြီးရှိတယ်အများကြီးပဲနော်မခေါ်ထားတယ်ငါခေါ်ထားတယ် အောင်ပြည့်ချင်တယ်မအားနိုင်တော့ငါသိတယ် ဟဲ့လားတော်တော်ချင်းချင်းဆိုရတယ်တော်တော်ဇင်းမှာလဲကိုအောင်ချမ်းလို့ရှိတယ်သွားမကိုချမ်းရှိတယ်သွားဘူချမ်းရှိတယ်သွား ကိုကြီးကြောက်ရတဲ့ကောင်လား အေးဟုတ်တယ်အဲ့ကောင် ဒီထိတ်ပြောင်းနေတာကောင် ဟောတော့ ဒါပဲ ဒီချင်းပြန်သိချင်းလေဘယ်လိုမသိပါဘူးကောင်းကောင်းစကားမပြောပါဘူးအမှန်တော့ပြည်တယ်များဒီလိုပါကျွန်တော်တို့ကခံစားချက်တွေကိုပြောတဲ့အခါမှာသိပြီးတော့ရေပထဲမှာပေါ့နော်ဒါတိုင်းစာမရှိဖြစ်အောင်ဘာဖြစ်လို့လဲဆိုလို့ရှိရင်ကကျွန်တော်အေးစင်းကိုခံရတယ်မိမရေသူများပါလေဘာဖြစ်လို့ကြတာလဲယောက်ျား 哎呀，完蛋！领了。亲呢要家里不想输他了。我进来我。呀，我别的他妈个，你那这么别的干来着？走。看那路，你那个那路我们晒的，这个啥？这个啥？你那个那路我们晒的喽？啊，怎么表完呢？你啊，别那不路，啊，你路没压个的，还没弄定，俺那把啥路的？这他妈俺怎么烧完了喏？烧完我的，俺那代表了。这妈的话没大买的。这他妈俺路。ကျမပါဆိုကျမနိုင်ငံမှာအေးစင်းနေတဲ့ရှင်းခုမှအချောင်းလဲမယ်ဆိုပြီးကျမခေါ်လာပြီခုကျမကချောင်းမဲချောင်းနေမလဲဘူးတော့နင်ကဘာလာပြောလဲဒီကိုဝဲဘယ်သူနဲ့ရတဲ့ကိုပဲရှင်းနေလေအားဖျက်ရလိုက်မယ်နော်အားကြီးဖျက်ရလိုက်မယ်စွတ်မတွယ်နဲ့ကောင်မနေဘယ်သူနဲ့ညားခဲ့မယ်မဟုတ်အန်ထွက်ဆောင်သွားရည်ုံသွားကျမရိုက်ပြီးပြီအားထွက်လာပူလေးနေပါဦးခင်တူဝါဆိုအောင်ပြည့်ရှံအောင်မဖြစ်နိုင်ဘူးလားအောင်ပြည့်ရှံမဖြစ်နိုင်ဘူး तू ကထိတ်ပြောင်းနေအခုကကျမရှင်းလို့ပဲသပင်းတန်းနေကျမဘိုက်တွေရားတယ်ဟာမလေးဒီနေ့ငါတော့ဘာမှမပတ်သက်ခဲ့ဘူးလေငါစက်ရင်းထဲမှာနေမပါဘူးရှင်းအဲ့လိုမပြောနဲ့ငါတော့နေမနေလိုက်လားရှင်းဒီမှာကမယ်ဆိုကျမလိုက်လားကျမကိုပြန်တော့ဒါလေးတော့တောင်းယူပါရှင်းမယူပါဘူးမယူဘူးကိုကိစ္စကိုရှင်းတာပဲသူကမိမိပြပြကနားမနေအဲ့ဒါလေဩရှင်းလို့ယောက်ျားတွေကပြစ်ကနေစုဖတ်တာကျမတို့ပြစ်ပြီးတော့ထွက်သွားတာပဲအပြစ်ရပါပြီရတယ်ကျမကိုမတနာနေဘူးဟောဒီဘိုက်ကလေးကဘိုက်ထဲကမြောက်ပေါက်ကလေးတော့တနာပါရှင်ပါရိတ်လို့မြောက်ပေါက်ဖြစ်သွားမယ်တော့မသားမရပါကျမအဲ့ကိုဘယ်စရာတွေခေးတယ်မှမသိဘူးငါလာပြီးတော့ပူလာကတ်ဟုတ်တယ်မြောက်ပေါက်မြောက်ရှင်းအောင်ဆော့တာအဲမှာရပါအဲ့လိုမရဘူးတောင်းနဲ့ထူလိုက်ဘာနဲ့ထူလိုက်ကိုပြဿနာကိုရှင်းမြောက်ရှင်းကဘာမှမဆိုင်ဘူးဆိုင်ရင်ငါတို့ကနေတော့မယူနိုင်ထားတယ်ဟာပါယူချက်ပြီးသားရှိပြီးသားနော်ယူချက်ပြီးသားရှိပြီးသားရှင်းလို့ယောက်ျားတယ်ဒီလိုပေါ့ရပါကျမရင်ထဲခံစားချက်တွေအောက်မှာစိတ်ကူးမှရှိနေတယ်ညီမပြေးတယ်နဲ့ပြီးအောင်တချီလေးနဲ့ပြောပြလိုက်ကိုလည်းမဆိုင်တဲ့အကြောင်းလူကြီးဝေးနဲ့လေဖြတ်သွားအောင်မန္တကယ်ဖွေပြောပြခြင်းပါလေသူပြောလေးတွေချိုးလေလူပြောလို့ပြောပါလေမကိုရုံခဲ့မိပါလေအခုတော့ဖြစ်ပေါ်ပြီမခံနိုင်လို့ပါကိုကြံဖန်ကြီးရဲ့အရန်ကိုလေအမြေအောင်ပုံလာဝတ်လာရဲ့အိမ်ကပြားမှုအမြဲလေးရဲ့အပြေမသူယူရမှာကျမလေးဒီမောကရဲ့အိုတဲ့သွားတာသုံးပါွယ်အပြေမတွေ့တာဆက်နှခါဒီလိုဖြစ်တာခဏ
下吧。那你起码够快。我ပြောတာတော့ပြောပါနဲ့။တော့နေကဘုံဆိုင်အဲ့ဒါပြင်ကြတယ်နော်။သိကြတယ်ကောင်ကကိုကိစ္စကိုရှင်းတော့ကိုမရှိဘဲမကဲတဲ့ပြငါလာပြီးတော့ပေးတာမခေါ်နဲ့။တက်တာပဲ။ထိုးလိုက်တော့ ရပါတယ်ရှင်ဒါမျိုးတောင်းပြီးတော့ပေါ့ နေကတော့တောင်းဝင်မရှိနိုင်ဘူး ရတယ်ရှင်တောင်းမြူလဲနေပေါ့ဒီကိစ္စကိုအမြဲတောင်းယူဖြည့်ရှင်းပြီးနေတဲ့ဒီပွဲကိုစီစဉ်ပြီးတဲ့ကိုအောင်ပြည့်စံတွေပဲသွားလို့ သွားအဲ့ကောင်အလူကြီးဘာမှမရှိတော့ဘူးသွားအဲ့ကောင်အလူကြီးဘာမှမရှိတော့အခုချိန်မှာ ရှင်တို့နောက်ဆုံးကျွန်မတခုနဲ့ပြောခဲ့ခြင်းနဲ့ ပြောခဲ့ပါလေ ဒါပဲ ညလုံးတော့ဆင်သွားတယ်ဒီနေ့ကစေကူဘာဖြစ်နေလဲမလဲဒီပွဲဝဲဟေးဟာအမလာဟဲ့ဘယ်လိုလဲဘာလို့လဲဘာလို့လဲဒီတော့စောက်ကိုကြောက်လာတယ်ဒီနေ့ဆိုလို့လင်းစောက်တေချာကြည့်ပါဒါကျွန်တော်တို့ရိုးရကြက်မအောင်တွေ့ကြည့်ဒီမှာကြည့်ပါ 耶，大鸡是多了。 တောင်းဝင်လာပဲမပါဟောဘောလားဒီဘာကြီးလဲဘာလဲလဲ 我也不答应。 ဒီဟာကဘယ်လိုတက်နေတာဘယ်လိုရှိနေလို့ပါလဲပြန်ရောက်အဲ့ဒါဘာရှိနေလို့ခေါ်လဲ ကိုရီးယားလိုရှိတယ် ဟာတော့ကိုရီးယားရှိနေရအဲ့ဒါ ရှင်းနေကြမှာနဲ့ဒီနေရာမှာအပြက်ရှင်းအောင် ရတယ်ရှင်းအောင်နေနေငါနဲ့ဘာရှုပ်ခဲ့လို့ပြော ဒီနေ့ကျမဖွင့်မယ် နော် ရှင်းအောင် ဘာလို့လဲဘယ်လိုကျမရင်ကောင်း ကျမရင်ထဲမှာရှိတဲ့စန္ဒတို့ရှင်းကိုဖွင့်ပြောမယ်ဒါပြောတာ ဟောအဲ့လိုလားလုံလုံရှိလို့ရှိရင်လုံလုံ15ရက်လောက်ခဏလောက်ခေါ်ပေးစမ်းပါ ဘာလဲမလို့ ဒီကောင်မကိုဆွဲမရင်းကျင်စမ်းပါလားဘာစရှင်းရလို့မ အဲ့ လို့ လိုကတော့ပြောတာအပြုတ်ဟာရှင်းနေပြီလို့ဘာလို့ဘာလဲမသိဘူးဟာ အဲ့တော့ဒီပါလဲပြောပြီးတော့ပြောပြီးထိုးလိုက်တော့နော်ပြောပြီးထိုး ရှင်းလေတို့ ထိုးတယ်ဒီနေ့ထိုးတော့ ရှင်းလေတို့ ထိုးတယ် ကျမလည်းတို့ ဒီပြီးတော့အကုန်ကိုဝင်နေပြတ်ကြသွားမယ် အားလုံးတို့ ဟာကပြော ကျမရင်ထဲမှာရှိတဲ့စန္ဒကိုကျမဖွင့်ပြောမယ်ဒီနေ့ နော်ဝင်လေပြပါနေကို ရှင်းလို့ကျမကိုလေကောက်ရိုးပင်အောက်မှာတုံးထား ဟာ ကိုပင်အောက်မှာနှစ်ထား ဟာ တရားပင်အောက်မှာစနားတာ ဘာလို့လဲ ကော်ဖီလေးတောက်တယ် ဘာဖြစ်လဲကိုဖီလို့တဲ့ပြောပါလားအဲ့မှာကိုဖီမရဘူးကဲ ရန်နဲ့ကျမပစ္စည်းပြုတ်သွားပြီ ပြောပြီးသွားတော့သွားတော့ ကောင်းတယ်ပြောမယ် ပြော ကိုစောမိုးရေပြောမယ်
မြောက်ရှုံး ဘယ်တော့ငါရတယ်လဲကဲနေ အကယ်ဒမီကိုအကျွေးနဲ့ဝယ်တဲ့မြောက်ရှုံး ဘာဖြစ်နေလဲအကယ်ဒမီမဲ့ငါအကျိုးနဲ့ဝယ်ဦးမယ် ရပါတယ်ရှင့်လိုကောင်းမျိုးလေ ဘာဖြစ်လဲ ကျမကလည်းဂျားရဲတော့မမြင်ဘူးတပည့်ဂျားလေဂျိုင်းဂျား ဟောတော့ဝင်းကားဟောတော့ လို့လေဒီနေ့တော့ရှင်းနေဘာမလုပ်လိုက်ချင်ဘူးနော် ကဲဒါလီလေးလေးနဲ့ပိတ်သက်များနဲ့ပရိသန္တရစကားလေးနဲ့ပြောချင်တယ် တရားပေးတဲ့နဲ့ဒါလေးလေးနဲ့မိတ်ဆက်ပေးရမယ် အဲ့တော့ဒါလီလေးကလည်းပြောချင်တဲ့စကားလေးတွေရှိပါတယ်ကဲအဲ့တော့ဒါလီလေးနဲ့ပိတ်သက်များနဲ့မိတ်ဆက်စကားလေးဆိုကြရအောင်ဗျာ ကဲကိုမြတ်ဆွေဒါလေးလေးနဲ့မိတ်ဆက်ပေးကြစို့ ဒါလီလေးပြောမရီ ဒါလေးလေးပြောမရီ ဒါလီလေးပြောမရီ ဒါလေးလေးပြောမရီ အကုန်တို့ဖိုက်စတာဖွဲရခေါနေဒီ ပုတ်ပါမယ်တော့နဲ့သားနှစ်ပါးကြွလာ။ဘာများလိုရှိပါသလဲအိမ်နာဆောင်နဲ့ပရဲမာတွေရဲ့ ဟုတ်တယ်ဟေးအိမ်လာဆောင်တဲ့တရေမနေ့တူမအိမ်လာလာတက်မှဖေကိုစိတ်လွတ်လိုက်တယ် အေးတော့ဖေမဲတော့မဆိုင်ချင်ဘူးလေ လာလည်းတယောက်တည်းလာမပြောပါဘာလို့ကလေးတွေခေါ်ခေါ်လဲ မသိရင်သူ့သားပါကြ ဂီတအခြေခံလီလိုလေးစာထိုလူညမပေါ်ရစီကတဲ့နိုင်လွယ်ပါဘယံကရာမဟုတ်ကြောင်းဒီကောင်းစရာဒီနိုင်မတတ်တဲ့ဒီပညာပါရမီရှိမှသာလီလာလေးဆောင်ရဂီတစီမြေအချင်းမလေးသာ လူလိမ္မာသမီးကြတော့ရင်ပါတာလူမိုက်သားကြတော့မဲချိတ်ကြောက်ကြည့်နေတဲ့နေ့ပြောနေတာကလမ ကျွန်တော်လည်းရှောက်ကြည့်တာကျွန်တော်လိုမဲတယ်လို့ဘယ်လိုပါလဲကြီးတယောက်မှလည်းမင်း ဒီလိုမဲတဲ့တယောက်မှမဟုတ်ချီတီးဆိုင်တာသွားကြည့်နေ့နဲ့မဲတဲ့လူတွေကြီးတဲ့ ဒါပေမဲ့အเจ้าဘာမှစောင်းပေါက်ကငါတယ်မဲ လူမရတော့စောင်းပေါက်လှည့်မယ် အော်ဒီဘက်ကသူမြောက်ရှောင်းလာရှိ ဟင်းဟင်း အဲ့ဒီကမြတ်တာလိုက်လားလို့ကိုကြီး ညတာပါလားငါညမရဲ့ဘာမှလူတွေသိမရှိစိတ်ချမ်းသာပါလေခင်ဗျ โอเคပါ โอเค ဒီဘက်ကစီ ကြာစီဘာအစီ ကျွန်တော်နဲ့ခေါ်တာလေစီလို့ပါ ဘာနေဒီတက်ရွယ်ရောက်နေဒီအစီကလုံးမစိတ်ဝင်သားလား ဘာပြောလဲ ဟိုသားပဲဒီကောင်မလေးသိချင်မှတ်တာလေ ဟုတ်ပါ ဒီကောင်နာမည်ကဒီကောင်ငါတော့အစီကြီးငါတို့ကြာစီ တက်ခေါ် အော်ကျေစုလေးခေါ်တာမကြိုက်ဘူးပေါ့ တခြားတက်မလဲငါအစီလို့ငါတို့ကြာစီလို့ခေါ်တော့ အဲ့လိုပဲပါလား မင်းစောက်ကြည့်နေ အော်ငါတို့ကြာစီ အခါရောအေးနာအေးရှေးစာသာသနာရောင်လေးကောင်းမြေခုအချိန်ခါဘာမှမရှိတဲ့စားတယ်ဟာ အာဖြစ်တယ်မတိလရှင်ဆုံးကတ် အဲ့ဒါရှင်မပြကြဘူးဘယ်မတိကြလဲ ဘယ်ပါလို့ ဟာမင်္ဂလာတို့သမီးတို့သားမြန်မာနိုင်ငံမှာမဆောင်ကြီးလို့ဒီမှာစင်ကာပူမှာမြောက်လာဆောင်ကြီး ဘယ်မှာလဲစင်ကူမလာစားမိုက်လား ဟာလားညပဲ ညပဲ ဟာညနေဆောင် ဟုတ်လား တို့ကညနေပိုင်းဆောင်ဆောင်တော့ညပဲကြတော့ဘာလို့နှစ်ယောက်အိတ်ကြအောင် အိတ်ကြတော့ အိတ်ကြောင့်တကြီးလေးနဲ့နေပြန်နဲ့အိတ်က ဘယ်လိုအိတ် ဒီစင်လို့တော့ တရှင်းကြောင်းပါတယ် ပြောက်သွား ဟုတ်ပါ ဒီတညာတော့မိခွင်မှာအိတ်ဖို့ရောက်လာပြီအချိန်ကလေးရဲ့တကားဖွင့်တော့
များပြီးဘယ်တကားမှမသိတော့ တကားဖွင့်လို့မရဘူးကွာ ဘာဖြစ်လဲ ဟာချက်ထိုးထား ဒီချက်ကြီးကပဲ့ ကျဲဆိုဖွင့်လို့ရရင်ရအောင်မယ်ငါမင်းတော့ထိုးထားတယ် ငါလေးဟော ဘုဘကဘာဖြစ်တာ ဘယ်ဘယ်လိုရင်းနေ ဘာမှမဟုတ်ဘူးနဲ့တဲ့ သူရှိတဲ့ကဘိုင်းနေတော့စား ဟုတ်ပါအာလာကြီးဘလူးကြီးတော့ အဲ့နဲ့ရောသွားတယ်အဲ့ဒါဒီနေ့က30ဆိုခဏတာပုံနေ လူစီဆက်ကကိုဖြစ် ရပြီအဲ့ဒါပြီးသွားပြီ ဒီတော့အညာကိုချိုးခဲ့တာ ကောင်းမော နဖူးကလည်းချင်များကြည့်အောင်ချစ်တယ်တဲလဲဆိုဖို့သူရဲ့မျက်စိရောက်တာပြောင်းပြန်သွားဘူးတမင်ကိုလမ်းပြီးစိမ့်စိမ့် တော်တော်မိုက်ရိုင်းနဲ့မိသားစုပြည့်တဲ့ဖိုင်စတာကိုအားပေးနေတယ်မညစ်ညမ်းပါနဲ့လို့တန်တန်ပြောထားတယ်မိုက်ရိုင်းနဲ့ကောက်စော်ကားတာအဲ့လိုထမင်းကိုရှာကြည့်လိုက်ကျုံကမျက်နှာကြီးချင်းကနေပေါ်လာပါတော့ဒါ အောင်ပါဘာလဲမလဲ ကိုကျွေးနေတာရှိ မင်းဘယ်နဲ့လာဒီပေါ်မှာ ဟောဒီက မင်းကတကူဝဲအောင်မယ်လက်နာလက်နာတကူဝဲအောင်မယ် ဘာဖြစ်လဲမဘာဖြစ်တာ အမလည်းကဘာမှမအကျွေးတွေစားတော့သူစဉ်းစားနေတယ် ပြန်ပြော ဦးဝဲကျင်း ဒီဝဲ ဦးကြည့်ဝဲ ပါပြီပါ ဟာဒီမှာပါ ငါသိတယ်ငိုရောတော့တမဟောရုပ်တံကိုရီးယားကောက်လို့မင်းကိုကိုရေးစားထားပြတယ်ချစ်အာကလေးယူနေမယ်ကလေးယူအောင်နမေနဲ့ကန်ရတယ်ရိုးရိုးမပြောဘူး ဘယ်လိုပြောမှာ ရုပ်တံကိုရီးယားကောက်လို့မင်းကိုကိုရေးစားထားပြတယ်ချစ်ရနော်ဟုတ်ကဲ့မင်းကိုစိုးလို့ထိုးတော့ကိုကကောင်းခဲ့တော့နှလုံးသားတွေအရန်တိတ်ကိုပဲကုန်ပြီချစ်အောင် ဆိုရလေဟမ် ဘာရှက်ကြီးမလုံးဘူးဟာ မင်းမရှိပြန်တော့ကိုရီးယားမင်းသမီးလေးလီဆောက်ဘူးလို့ဒီတပေါင်းတစ်ခုမှမင်းကိုကိုလက်ထပ်ပြစီချစ် အာကြည့်သားငါပြောင်းကိုကွေးချောင်းနေတယ် နောက်အဲ့ဒီလိုလက်တက်ပြစီ ဒီကြတော့ဘယ်လဲ လီဆောက်ဘူးလို့ဒီတပေါင်းတစ်ခုမှမင်းကိုကိုလက်ထပ်ပြစီချစ်အဲ့လိုပြောတော့မင်းကလီအောင်ကြီးလို့ကိုဒီကောင်လေးရိုင်းတယ်လို့မထင်လိုက်ပါ ဒီကောင်လေး ဟာရှာမိုက်တယ်ကိုကလေဟိုဂျူမိုလိုမင်းနဲ့ကိုနဲ့တော့သူဆိုနေတာပါချစ်ရဲ့ မင်းကကိုကျွေး ဟေး မင်းချူမိုးလို့တူဆောင်နေတာလား โอเค ဟာတော့ကိုရမြခင်ဗျချန်ကင်လို့ဖားလာခလိုက်တယ် ဟေး ဘာတော်စိတ်ကလေးပါလဲ ကဲလေ ဘကကောင်းတော့ ရတာကပတ်စံပုံမှန်တော့ထပ်တဲ့ကောင်မလေး သိစိတ်ဘက ညီမလေး စားလို့အဲ့လိုရပြန် တည်တယ်ဒါတော့အဲ့လိုမပြောချစ်တယ် ဒီမှာပါလေကိုကြီး ငါနေလည်းတယောက်တယ်ငါလည်းတယောက်တယ် ဟာလေ တယောက်တယောက်ကိုမောင်နှမလိုပဲငါပြောတာကအဲ့ဒါနေကြတယ်ရှောက်ကျွေးနေလို့ မင်းစကားငါချင်တော်မေးဝဲနေ ညချင်တော်ကြီးကမဝဲချင်ပါဘူးမဲလို့ ကိုရီ ငါရရဲ့ ကုလူဒါလီတို့စကူဝဲလေးပေါ့နော်ဒါလေးတို့လာရအောင်ပြီးဒါလီတို့တက်ကြတဲ့အနည်းပညာလေးနဲ့ထေဝီတင်ဆက်ခွင့်ရတဲ့အတွက်ဒါလီတို့ရဲ့ဗမာပရိသတ်တွေအားလုံးကိုကျေးဇူးများကြီးပဲတင်ပါတယ် ဟုတ်ကဲ့ဗျာ ပရိသတ်တွေအားလုံးအားရောကြံအနာကင်း၍ပထမမြတ်သောလောင်လန်လက်ကြီးများနဲ့ပြည့်စုံနိုင်ကြပါစေ။သမီးဒါလေးလေးကစုမှုမများတောင်းလိုက်တာ ကောင်းလိုက်တာဗျာ ဟောပေးတဲ့ကောင်ကိုစားလေးပါဘူးကိုချင်းဝဲရေ လူများကြံနေတော့ဗျာ ဟောကျွန်တော်တို့ခွဲဟိုဒီခွဲလေးမှာကပြပြအောင်စပွန်ဆာပေးကြတဲ့အဖက်ဖက်မှာတာဝန်ယူပြီးစပွန်ဆာပေးကြတဲ့ပုဂ္ဂိုလ်တွေ ဟာဟုတ်တာဗောဗျာ နော်ကျေးဇူးများတင်ပါတယ်တဲဟို
တစ်ဆိုင်ဟိုတစ်ဆိုင်ဒီတစ်ဆိုင်အားလုံး9ဆိုင်10ဆိုင်လောက်တော့ရှိပါတယ် မမီတလားကတော့ဖနက်ဆိုင်တွေရောအဝတ်ဆိုင်တွေရောပုံကြောက်ဆိုင်တွေရောဟာအများကြီးပါပဲကျွန်တော်တို့ ဖိုင်သားဘောအားမေးတော့ဟောစုတယ်ပါလေချတယ်စာရေးပေါ်မှာ65ကျရေးတာဆွဲတော့30လေးပါအရန်တော်ပါတယ် ကျန်တာနေဆိုင်ပေါ့ ဘယ်လိုလုပ်လဲမသိမောင်းစံ အဲ့တော့အဖက်ဖက်မှာဝိုင်းဝန်းအားပေးတဲ့ပုဂ္ဂိုလ်ကသူပဲကျေးဇူးတင်ပါတယ် ဟုတ်ကဲ့ ကဲထားတယ်ဘာပြောချင်လဲ 3 သမီး ဂီတဆို